ဒုတိယသားရှီမောင်ရှီမောင်ကသူကကြတော့ဘယ်လိုလူလဲဆိုရင်သူက man of passion ဖြစ်တယ်เนาะကျွန်တော်တို့သူနဲ့ပတ်သက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်အငငားမှာတွေ့ရတယ်ရှီမောင်နဲ့လေဝိသည်ညီအကိုပြည့်၍အတ္တမအမှုကိုကျင့်စီသည့်အတိုင်းပြီးကြပြီရှီမောင်ရဲ့လေဝိရဲ့အဲ့ဒီညီကိုနှစ်ယောက်ကကြတော့သူတို့ကစိတ်အားအရန်ကြီးနေသူတွေသူတို့ညီမကိုသူများကမတရားကျင့်သွားတယ်လေကြားလေကြောင်းတခါတည်းအဲ့ဒီလူကိုတက်ယုံတာမကောက်တရွာလုံးမှာရှေ့ယောက်ျားတွေအကုန်လုံးတက်ပလိုက်တမျိုးလုံးမှာရှေ့ယောက်ျားတွေအကုန်လုံးတက်ပလိုက်တယ်သူကအဲ့တော့အဲ့အရန်ကို passionate ဖြစ်တယ်လူအချို့သောသူတွေတိလာမိတ်ဆွေတက်မှဆုကျေးဇူးရှင်တင်းဘာလဲဆိုဘာလုံးလုံးစိတ်အားကြီး excellence လုပ်ချင်တယ်အကောင်းဆုံးလုပ်ချင်တယ်စိတ်နှစ်ပြီးတော့တင်အောင်လုပ်တယ်တဲ့တဲ့ချာချာလို့တယ်အသေးစိတ်လို့တယ်သူများတပူပြီးတော့လို့တယ်ဟာလေလုယာအသေးစုဂျေဇုဖြစ်တယ် They are men of excellence women of excellence ဖြစ်တယ် They are anointing of passion ရှိတယ်တကူကူလို့ပြီးဆိုစိတ်နဲ့ပြီးတော့လို့တဲ့သဘောရှိအပေါ်ရမလို့ဘူးတေချာလို့တယ်သူများကတနိုင်နဲ့ပြီးရလို့သင်စနိုင်လောက်အချိန်ယူပြီးလို့အဲပြဿနာဘာလဲဆိုကိုစနိုင်အချိန်ယူတယ်လို့သူများကလည်းယူစေချင်man of passion เนี่ยปยัตนะโดดาถั่วลွယ်ရှီမောင်เนี่ยเลวิလို့ပြောเนาะโดดาถั่วลွယ်ကိုလိုမျိုး perfect လူတွေကိုဖြစ်စေခြင်းအမေခတ်တာကလူတိုင်းကအဲ့ဒီ anointing ရှိတာမဟုတ်အာမင်အဲ့ကျွန်တော်ကအဲ့ passion ကိုဘေးအတွက်ပြောင်းလဲပြီးအသုံးပြမလဲဆို passion for god ဖရားသခင်ရဲ့စိတ်အားကြီးခြင်းနဲ့မှပြောင်းလဲအသုံးပြရမှာဖြစ်တယ်Hallelujah ချို့လူတွေ relate ဖြစ်လာပြီ။အာမင်။ကျွန်မပြောတာသဘောပေါက်လာပြီ။ Hallelujah ။ကျွန်မတို့ချို့လူတွေဒေါသကြီးရယ်။ They are man of passion, woman of passion ဖြစ်နေတယ်။သူများတွေရတာဘာမှမခံစားမဲ့တင်းနေမှာကလစ်ကလစ်ဖြစ်တယ်အဲ့ဒါမြင်မရ။အထက်မှာဒေါသဖြစ်လာ။ဘာကြောင့်မလို့လဲ။ They passion ရှိလို့တခုခုနဲ့ပတ်သက်စိတ်ပါလို့စိတ်မပါတဲ့လူကဘာဖြစ်လို့ဖြစ်သွားမှန်းတော့မသိလိုက်။အာမင် They are saint နဲ့ထားတယ်။အာမင်အားပေးခြင်းနဲ့ negative energy positive energy ဖြစ်အသုံးပြုပါအမေမကောင်းတဲ့စိတ်နေသဘောထားဒေါသဖြစ်အသုံးပြုရမယ်စာကောင်းတဲ့စိတ်နေသဘောထားဖျားသခင်တော်ငါလုံးမယ်ဆိုတဲ့ဖက်မှာကျွန်တော်တို့အသုံးပြုရမှာဖြစ်တယ်အဲ့တော့အကောင်းဆုံးဖျားနဲ့ပတ်သက်ပြီးတော့လုပ်ပါဒါမဲ့အားပေးခြင်းနဲ့ခံစားချက်တိုင်းကလွတ်ထားလို့မရခံစားချက်ဆိုတာထိန်းချုပ်ရခံစားချက်ဆိုတာထိန်းချုပ်မယ်ဆိုတော့ဒေါသ trouble အောင်ထားမယ်အဲ့လိုမျိုးလုပ်ဖို့ပြောတာမဟုတ်အဲ့လိုလုပ်ရင်ပုံစိုးတတ်တယ်ပို့ပြီးတော့ပောက်ကွဲသွားတတ်တယ်နော်ဒါပေမဲ့ဘာလို့ရမလဲဆိုတော့ကင်တွေရခန်းစားချက်ဆိုတာကင်တွေတက်ရလွတ်ထားလို့ရှင်ရူဘင်လိုပဲဖြစ်သွားလိမ့်မယ်လွတ်ထားလိုက်လို့ရှင်ရှီမောင်လေဝိလိုမျိုးတော့မလုံတဲ့နဲ့အရာတွေကိုလုံတဲ့ဘဝတွေကိုရောက်သွားတယ်အဲ့တော့ခန်းစားချက်ဆိုတာပညာရှိရှိကင်တွေတက်ရပြောပါဦးပညာရှိရှိကင်တွေရမယ်ခန်းစားချက်ဟာလေလုယာအာမင်ချို့တော့သူတွေအဲ့ဒီ anointing နဲ့မှာချို့အဲ့ဒီဆုဂျေဇုနဲ့ဖျားခင်သင်တို့ကိုအလုံးလုံးဖို့ရတော့ခေါ်ရတယ်ကျို့တော်သူတွေကတော့လေဝိလေဝိလိုမျိုးပဲလေဝိကကြတော့ man of passion ဖြစ်တယ်အဲ့ဒီပြင်သူကဖခင်ရဲ့မျက်မှောက်တော်နဲ့ဖခင်ရဲ့အသံကို sensitive ဖြစ်တော်သူတဘာဝလုံးဖခင်သခင်နဲ့ဆက်ဆံခွင့်ရတော်သူတွေဖြစ်တယ်လေဝိကဒါကြောင့်မလို့ဘာပြောလဲဆိုလို့ရှင်ကျမ်းစာထဲမှာလေဝိနဲ့ပတ်သက်ပြီးတော့เนาะကျမတို့ကျမ်းစာမှာကြည့်မယ်ဆိုလို့ရှင်ဖခင်သခင်အမှုရှေ့တော်မှာဆောင်ရတော်သူတွေဖြစ်တယ်ဖခင်အသံကိုကြားရတော်သူမောရှေကလေဝိအမျိုးဖြစ်တယ်ဖခင်သခင်နဲ့မျက်နှချင်းဆိုင်တွေ့ရတဲ့အခွင့်အရေးရလာတယ်ဟာလေလုယာအချို့သောသူတွေရတယ်အဲ့ဒီတိုင်းပဲဖခင်ကိုရှာဖို့ရန်အတွက်စိတ်အားကြီးဖခင်ရဲ့အသံကိုတဘာဝလွန်ကြားနိုင်တယ် prophetic ဖြစ်တယ်ဖခင်သခင်ရဲ့အင်တော်မှာအမှုတော်ဆောင်ခွင့်နေဖခင်အဲ့ဒီသူအချို့တွေအဲ့ဒီဆုဂျေဇုတွေပေးတယ်အဲ့ဒီတွေ့နှလုံးသားတွေပေးတယ်ဟာလေလုယာအကယ်လို့တည်းအဲ့ဒီနေရာမှာဆုဂျေဇုရှိရဆိုရဖခင်သခင်အတွက်အကောင်းဆုံးလှုပ်ဆောင်မှာသင် passion ကိုဖျားအတွက်ပေးပါရှီမောင်ကသူ့ရဲ့ passion ကိုဖျားအတွက်မပေးတော့လေဝိကတော့သူ့ရဲ့ passion ကိုဖျားအတွက်ပေးတယ်ပြောင်းလဲပြီးတော့သူအသုံးပြုလိုက်တဲ့အခါမှာဘုရားရဲ့နိုင်ငံတော်ထဲမှာဥဆောင်တဲ့ခေါင်းဆောင်ကြီးတယောက်ဖြစ်လာတယ်အာမင်သင်တောက်လောင်မှုလောကအတွက်ပေးမယ်စာဖျားအတွက်ပေးလိုက်ပါဒေါသကြီးဖို့ရန်အတွက်ပေးမယ်စာမတရားသောမိထုံတွေအတွက်တောက်လောင်နေမယ်အစာမကောင်းတဲ့အရာတွေအတွက်တောက်လောင်နေမယ်အစာဖျားအတွက်ငါတောက်လောင်မယ်ဆိုပြီးတော့ပြောင်းလဲပြီးတော့ direction ပြောင်းပြီးတော့အသုံးပြုလိုက်ပါ